อารมณ์มันกล่าวว่าเออชดว่าภายในเนี่ยปัจจัยเจ้าอย่างนี้ปรับไปได้ป่ะเนาะถ้าก็รอซอฟต์แวร์ภายในก็ขึ้นไปปรับได้ป่ะตะแกรงดีก็นี่ไม่ตั้วจิมุဆိုလို့ရှိရင်เออဒီထိတ်ဆုံးมาရှိတယ်ป่ะเนาะภายในเนี่ยปัจจัยတွေကိုปรับมั้ยဆိုရင်เออအခုလောလောဆယ်ภายในป่ะเนาะภายในนี่ဖွင့်လိုက်ပြီเออဖွင့်လိုက်ပြီဆိုလို့ရှိရင်เออဒီထိတ်มาကြည့်လိုက်ထိတ်ဆုံးมาภายในပြီးရင် file edit view go window have ဆိုတာရှိတယ်เนาะအဲ့ဒီမှာဖိုင်နာဒီကဟာလေးနှိပ်လိုက်မယ်ဆိုရင်ဖြစ်တယ်။အဲဖိုင်နာအကြောင်းနဲ့ပတ်သက်တာရေဒီမှာတစ်ခါလေတိုက်ရိုက်သွားလို့ရတယ်နော်။ရနေမင်းဆိုရင်ဖိုင်ကိုနှိပ်လိုက်လို့ရှိရင်လည်းအဲဒီမှာသူ့ရဲ့အကြောင်းအရာနဲ့အဲဒီမှာပြထားတဲ့အကြောင်းအရာလေးကိုကိုယ်သိရတာပေါ့နော်။ပြီးလို့ရှိရင်ဒီမှာအဲဒီရနေပြီးတော့ကိုလုံးလို့ရတဲ့ဟာလေးဒီမှာသွားလို့ရတာပေါ့နော်။ခုနကဒီဟောပေါ့ဒီဖိုင်နာနဲ့ပတ်သက်တာကိုဒီမှာ preference ကိုနှိပ်ကြည့်လိုက်အဲ့တော့ဒါတွေကအဲဘီဖာရန့်ဆိုတော့ဒီဖိုင်နာအကြောင်းအရာတွေကိုတိုက်ရိုက်သွားမယ်ဆိုတော့ကိုသွားလိုက်ခုနစနေကောင်းမယ်ဆိုရင်ဖိုင်မှာဆိုရင်ဒါတွေပြရမှာပေါ့နော်ဒါတွေအဲသိရမယ်ပေါ့လေပြီးလို့ရှိရင်ဒီမှာ edit နော် edit မှာလည်းအလိုပဲဒါက viewပြုမလဲသိတော့ဝင်ဒါတန်ရှေးလုံးမဆိုလို့ရှင်ပေါ့နော်အဲပြီးလို့ရှင်ဒီမှာ go go ဆိုတာလေးကတော့ဒါအဲတူတူပဲဒီဘက်ကဖိုင်လေးကိုဖွင့်တယ်လို့ပဲနော်ဒီဖိုင်ဒါလေးကိုဖွင့်လိုက်တဲ့အချိန်မှာပေါ်လိုက်တဲ့ဒီအကြောင်းအရာတွေလို့ပဲနော်ဒီအကြောင်းအရာတွေပေါ်တယ်လို့အဲဒီကနေပြီးတော့လဲတိုက်ရိုက် go ကနေပြီးတော့လဲသွားလို့ရတယ်နော် go ရနေလဲသွားလို့ရတယ်ပြီးလို့ရှင်ဒီမှာ window နဲ့ပတ်သက်တာတော့ထွေးထူးမပြပါဘူးကွယ်ပြီးလို့ရှိရင်ဒီ hair နဲ့ပတ်သက်တာကိုနောက်မှထပ်ရှင်းပြမယ်เนาะထပ်ရှင်းပြမယ်ဆိုတော့ခုနဖိုင်ဒါနဲ့ပတ်သက်လို့ဒါတနည်းပြတယ်ပြခဲ့တာပါเนาะပြခဲ့တာပေါ့နောက်တစ်ခုဆက်ပြီးတော့ပြမယ်ပါเนาะဆက်တစ်ခုနောက်တစ်ခုဆက်ပြမယ်